မြန်မာတိုင်းရင်းစေးတင်ညာဖွံ့ဖြိုးတိုးတက်ပြန်ပွားစေရန်အတွက်တိုင်းရင်းစေးတက္ကသိုလ်များမှာတင်ယုံညွှန်းနှံ့နေပြန်လည်ရွေးဆွဲခြင်းလုပ်ငန်းကိုဆောင်ရွက်နေရလို့ဒီဇင်ဘာလ28ရက်နေ့ကနေပြည်တော်မှာရှိတဲ့ MICC2 မှာကျင်းပတယ်။19ချိန်မြောက်မြန်မာတိုင်းရင်းစေးသမားတော်များညီလာခံမှာဒုတိယသမ္မတဦးမြင့်စွာပြောပါရယ်။နိုင်ငံတော်အစိုးရအနေနဲ့မေးမိန်ပြောက်ွယ်လူဖြစ်နေတဲ့ပညာရပ်များတက်ကြွနားလည်တဲ့တိုင်းရင်းစေးသမားတော်ကြီးများတိမ်မြုပ်ပြောက်ွယ်နေတဲ့ဆေးပညာရပ်ဆိုင်ရာပေပရဘိုက်ဆေးဘက်ဝင်ပရာဆေးပင်များနဲ့ဆေးဘက်ဝင်သဘာဝတည်ရန်ဇာတာများအားပြန်လည်ဖော်ထုတ်နိုင်ရန်အတွက်ဆောင်ရွက်ပေးနေရလို့လည်းဒုတိယသမ္မတကပြောပါရယ်အထူးသဖြင့်နိုင်ငံတော်အတွင်းနေမီဒီရအသီးသီးမှာကျန်းမာရောက်ရှိနေတဲ့တိုင်းဆေးသမားတော်ကြီးတွေဒေသလိုက်သမစင်လိုက်အသင်းဖွဲ့လိုက်ကြက်ကြဲတရှိနေတဲ့ဆေးပညာရအတွေ့အကြုံကုထုံကုနီမျိုးမျိုးအစွန်းထက်တဲ့ဆေးဝါးပုံပုံတို့ကိုပြန်လည်ဖော်ထုတ်သူသိနိုင်ပြီဘူးနိုင်ငံတော်သူရကအပိစာရနဲ့ရှိပါတယ်။မြန်မာတိုင်းရင်းစေးသမားတော်များအနေနဲ့ပြည်တွင်းမှာထုတ်လုပ်တဲ့တိုင်းရင်းစေးဝါထုတ်လုပ်ရေးကဏ္ဍနဲ့တိုင်းရင်းစေးဝါများကိုပုံမိုတိုးတက်ကောင်းမွန်စေရေးအတွက်ဝိုင်းဝန်းဆောင်ရွက်ရန်လူစွာအရင်းမြစ်ဖွံ့ဖြိုးရေးကိုတိုးတက်စေရန်အတွက်အရေးအသွေးပုံမိုပြေဝါတဲ့တိုင်းရင်းစေးပညာရှင်များကိုလေ့ကျင့်သင်ကြားမွေးထုတ်ပေးရန်တိုင်းရင်းစေးဖုံများနဲ့ကုထုံးနီးအသစ်များပေါ်ပေါက်လာစေရေးအတွက်တိုင်းရင်းစေးသုတေသနလုပ်ငန်းများကိုတိုးမြှင့်လှုပ်ဆောင်ရန်ဆေးပညာရေးဆိုင်ရာကျွင့်ဝင်များကိုလိုက်နာဆောင်ရွက်စေရန်နဲ့တမားတို့တမားရောင်များပားပြောက်ရေးဝိုင်းဝန်းထိန်းသိမ်းဆောင်ရွက်ရန်အတွက်အကောင့်ထဲပေါ်ဆောင်ရွက်ဖို့ကိုလည်းဒုတိယသမ္မတဦးမြင့်စွာကပြောကြားခဲ့ပါတယ်။တိုင်းရင်းစေးဝါများစံချိန်စံညွတ်သတ်မှတ်ရေးနဲ့မှတ်ပုံတင်ရေးလှုပ်ထုပ်လုပ်နည်းများအားအာဆီယံနိုင်ငံများနဲ့ပူးပေါင်းပါဝင်ကအာဆီယံ Traditional Medicine Hair Supplement Product Working Group THMS PWG အနေနဲ့ပူးပေါင်းဆောင်ရွက်နေပြီးဂျပန်တရုတ်အိန္ဒိယကိုရီးယားနိုင်ငံများနဲ့လည်းတိုင်းရင်းစေးနဲ့နှီးနွယ်တဲ့ကိစ္စရပ်များကိုဆောင်ရွက်နေရလို့လည်းသိရပါဗျ။19ချိန်မြောက်ညီမတိုင်းရင်းစေးသမားတော်များညီလာခံအားတိုင်းရင်းစေးလောကပတ်စုံဖွံ့ဖြိုးတိုးတက်စေနဲ့ညီမတိုင်းရင်းစေးပညာရေးသွေးတိုးတက်ရေးတိုင်းရင်းစေးဆရာများရဲ့ကျင့်ဝတ်သိက္ခာမြမရေးညီမတိုင်းရင်းစေးပညာဖြင့်ပြည်သူများရဲ့ကျန်းမာရေးကိုပုံမိုဆောင်ရှောက်မှုပေးနိုင်ရေးညီမတိုင်းရင်းစေးပညာဖွံ့ဖြိုးတိုးတက်ရေးနဲ့တိုင်းရင်းစေးဝါများပုံမိုကောင်းမွန်လာစေအတွက်ရည်ရွယ်ကျင်းပခြင်းဖြစ်တယ်လို့သိရပါဗျ။